အားလုံးပဲမင်္ဂလာပါ။တိုင်းရင်းမီဒီယာတဲ့ကအမျိုးသမီးအသံထော့ရှိုးအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။အခုဟိုတစ်ခေါက်မှာတော့ကျွန်တော်ဆွေးနွေးသားမယ့်ခေါင်းစဉ်ကတော့ဒီသတင်းကန်းကိုအမျိုးသမီးဦးဆောင်ခြင်းဖြင့်ဒီအမျိုးသမီးတွေရဲ့အသံဖော်ထုတ်မှုကပိုအားကောင်းစေသလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးသားမှာဖြစ်ပါလေ။ဒီအခုတစ်ခေါက်ကျွန်တော်ဒီဆွေးနွေးမယ့်သူတွေကိုဖိတ်ခေါ်ထားတဲ့သူတွေကတော့ဒီသတင်းနဲ့မီဒီယာကွန်ရက်အက်ဒီတာဖြစ်တဲ့ဟိုအာမီ။ဟောသူကတော့ဒီသတင်းကန်းဦးဆောင်သူသတင်းကန်းတာဝန်ခံတူဦးလည်းဖြစ်ပါလေ။နောက်တူကတော့ဒီကနာဥရီတိုင်း KT Editor ချုပ်စောချီအေဖြစ်ပါတယ်။ဒီကျိုးဒီ Top Show အစီအစဉ်မှာပါဝင်ပြီးတဲ့ဒီအာမင်ကောဒီ Editor ချုပ်ဒီ KT Editor ချုပ်စောချီရောဟိုကျေးဇူးအများကြီးတင်ပါတယ်။ဟုတ်ပထမဆုံးပေါ့တော့ကျွန်တော်ဟိုမအမီကိုဟိုဆွေးနွေးစေချင်ပါတယ်။ဟိုနောက်လက်ရှိပေါ့နော်ဒီသတင်းနဲ့မီဒီယာကွန်ရက်ဟိုဒီ Tide Twin တဲ့ကပေါ့မိမိရဲ့ဒီသက်ဆိုင်ရာဒီတိုက်တွင်တရင်ကန်းတဲ့ကဒီအမျိုးသမီးတည်းရဲ့အခမ်းကဏ္ဍပေါ့နော်တတိယအမျိုးသမီးဦးဆောင်မှုရဲ့အခမ်းကဏ္ဍအခြေအနေနဲ့ပတ်သက်ပြီးတော့ဒီကနဦးဆွေးနွေးပေးပါခင်ဗျာဒီကျမတို့တိုက်ရဲ့NMG ပေါ့နော်အထူးသဖြင့် NMG တိုက်အတွင်းမှာဆိုလို့ရှိရင်ဒီတရင်ကန်းဦးဆောင်မှုအခမ်းကဏ္ဍကတရင်နောက်စပစ်ကလေးကကျမ NMG ကတရင်တော့ပေါ့နော်ဒီအငယ်တန်းသတင်းတော့ကနေဒီနေ့ဒီချိန်ထိအလုပ်လုပ်နေတာဖြစ်တယ်ဆိုတော့စဖြစ်ကတည်းကကျမတို့ NMG ရဲ့ထူးခြားမှုတစ်ခုလို့ပြောရမှာပေါ့နော်ဆိုတော့လုပ်ဖို့ဂိုင်ဖက်တွေကိုယ်တိုင်ကဥဆောင်တာတော့အဲ့တုန်းကတော့အမျိုးသားတွေကြီးပဲသတင်းတော့တည်းကလည်းအမျိုးသားတွေများတယ်အမျိုးသမီးနည်းတယ်ပေါ့နော်ဆိုတော့ဒါမဲ့အဲ့ဒီမှာထူးခြားတာကဥဆောင်တဲ့လူတွေကိုယ်တိုင်ကကျမတို့ဒီအမျိုးသမီးအရေးပဲပြောပြောအမျိုးသမီးတွေရဲ့ဥဆောင်မှုပဲပြောပြောဒီပါဝင်မှုတစ်ခုစီတိုင်းကိုလေးစားတဲ့အတိမတ်ပြုတဲ့လှုပ်ဖော်ကိုင်ဖက်ဆရာသမားတွေနဲ့ကျမအလုပ်လုပ်ခွင့်ရတာပေါ့နော်ဆိုတော့ခွဲခြားဆက်ဆံခံရတဲ့နေရာတွေလည်းရှိကောင်းရှိနိုင်ပါတယ်တိုက်တွေလည်းအများကြီးရှိပါလိမ့်မယ်ဒါပေမဲ့ဟိုဒီကျမလှုပ်ရတဲ့ဌာနမှာတော့အဲ့ဒီဟာတွေမရှိဘဲနဲ့လှုပ်ခွင့်ရခဲ့တယ်ပြီးတော့ဟိုအမျိုးသမီးသတင်းထောက်ဆိုပြီးမှလည်းခွဲခြားတာမျိုးမရှိဘဲနဲ့ကျမကိုအခွင့်အရေးတွေပေးတယ်ပေါ့နော်ပြီးလို့ရှိရင်ဒီအမျိုးသမီးသတင်းထောက်တယောက်ဖြစ်တဲ့အတွက်လုံနိုင်နဲ့လုံနိုင်မဲ့ဟာတွေကိုလည်းသူတို့ကဖန်တီးပေးတယ်ဖန်တီးပေးပြီးတော့ကျမကိုလှုပ်ခွင့်ပေးတယ်ဆိုတော့ကျမဘက်ကဘာပဲလှုပ်ရလဲဆိုတော့ကျမကိုပေးလိုက်တဲ့အလုပ် assignment လိုက်ရမယ်သတင်းပေါ့နော်တစ်ခုစီတိုင်းကိုကျမသူတို့ပြောလိုက်တဲ့ဟိုတရင်နောက်မှာဆိုလို့ရှင်ကျင့်ဝတ်တွေပါတယ်ရှိတယ်เนาะဟိုဒီဟာတွေနဲ့အညီပေါ့လေကျွန်မဘာ၆လုံးပြအောင်မြေအစိုးရဟာတွေကိုကျွန်မဟိုစနစ်တကျလေးနဲ့လုံနိုင်တယ်ပေါ့လေပြီးတော့အဓိကတော့ကိုကိုတိုင်ကဝမ်းစာပြည့်နိုင်ပြည့်နေဖို့လိုတယ်အဲဘာလို့ဆိုကိုယ့်ရဲ့ editor တွေဥဆောင်တဲ့လှုပ်ဖို့ကင်ဖက်တွေကကိုကိုအလုပ်ပေးတဲ့အခါမှာယုံယုံကြည်ကြည်နဲ့အပ်ဖို့အတွက်ကတရင်နောက်တယောက်ချင်းစီဖြစ်တဲ့ကျွန်မတို့မှာဝမ်းစာပြည့်ဖို့လိုတာပေါ့ဆိုတော့ဒီညမှာကျမကစူးစမ်းပြီးတော့လုပ်ခဲ့တယ်လုံနိုင်အောင်လဲအခွင့်အရေးလေးတွေဖန်တီးပေးတာကကျမအတွက်တော့အရန်ကောင်းတဲ့အခွင့်အရေးတစ်ခုပေါ့ဆိုတော့အဲ့ဒီနေရာကနေကျမတဆင်ချင်းတက်လာတာနေဥဆောင်တဲ့အပိုင်းထီကိုတွန်းပို့ပေးခဲ့တယ်ပေါ့ဟိုဒီလိုပြောတဲ့အခါမှာသတင်းနောက်ဖြစ်စမှာကောနေဒီခွင့်ရေးတွေရရလာလို့ပြောချင် newsroom မှာအစပေါ့လေစီနီယာဂျူနီယာမခွဲဘဲနဲ့သူတို့ရဲ့ဥဆောင်မှုကဘယ်လိုလဲဆိုတော့ဂျူနီယာတွေရဲ့အတန်ကိုလည်းနားထောင်နေစီနီယာတွေကိုလည်းလေးစားမှုပေးပြီးတော့newsroom ကလဲပတ်ခဲ့တာပေါ့နော်လဲပတ်ခဲ့တဲ့အခါမှာဆွေးနွေးမှုကျမတို့ဆွေးနွေးခဲ့တာတွေအကြံပြုခဲ့တာတွေကိုလည်းသူကလက်ခံနေဖြစ်တင်တာမဖြစ်တင်တာကိုချင့်ချိန်ပြီးတော့ပြန်ပြီးဆွေးနွေးပေးတယ်ဆိုတော့အဲ့ဒီဟာလေးတွေနဲ့အခြေခံကလေးကကျင့်လေ့ကျင့်ပေးလာတဲ့အတွက်အခုတတိပေါ့နော်ဒီစနစ်လေးနဲ့ကျမတို့သွားတယ်ပေါ့နော်မူဝါဒတွေအများကြီးမချထားဘူးဒါပေမဲ့အမျိုးသမီးတွေရဲ့အခမ်းကဏ္ဍကိုအခွင့်ရေးပေးတယ်ပေါ့ဆိုတော့အပြင်မှာကျမသွားမယ်ဆိုရင်တော့မှဘယ်လိုပြောမလဲတရင်သာရှင်းလင်းပွဲတစ်ခုသွားတရင်သွားယူမယ်ဒါမှမဟုတ်လဲဖိတ်ကြားတဲ့အစီအစဉ်တစ်ခုခု workshop တစ်ခုခုကိုသွားမယ်ဆိုရင်တော့မှကိုယ့်ရဲ့ဆရာတွေလို့ပေါ့ဂိုင်ဖက်တွေကကျမမှာရှိတဲ့ထူးခြားတဲ့လုံနိုင်တဲ့ unique ဖြစ်တဲ့အရာလေးတွေကိုသူတို့အမြဲတမ်းပြောပြပေးတယ်အဲတခြားလူတွေနဲ့မိတ်ဆက်ပေးတဲ့အခါမှာဆိုတော့ဒါတွေကကျမအတွက်တော့ဒီသတင်းလောကမှာဒီနေ့ချိန်ထိအလုတ်လုတ်ဖို့ပေါ့နော်အားဖြစ်စေတယ်လူကြီးတွေကိုယ်တိုင်ကလည်းတာဝန်ခံပေးတယ်တာဝန်ယူပေးတယ်အာမခံပေးတဲ့အခါမှာသတင်းနောက်ဖြစ်တဲ့ကိုယ်တွေကိုယ်တိုင်ကလည်းယုံယုံကြည်ကြည်နဲ့ကိုယ့်ကိုယ်ကိုယ်လည်းယုံကြည်တယ်ပို့ပြီးတော့လှုပ်လာနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီအတိုင်းလေးပဲကျမတို့နောက်ထပ်ဂျူနီယာမျိုးဆက်တွေကို train တဲ့အခါမှာအဲ့ဒီပုံစံမျိုးနဲ့ကျမတို့သွားနေတာပေါ့လေဒါကတော့ကျမတို့တိုက်ရဲ့အထူးခြားမှုနဲ့အမျိုးသမီးဦးဆောင်မှုကိုအခွင့်ရေးပေးတဲ့အနေထားလေးပေါ့နော်ဟုတ်အဲ့ဒါပဲအဲ့လောက်ပါပဲရှင့်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အာမီခုလိုဟိုကိုယ့်ရဲ့တိုက်တွင်းက
ီ newsroom မှာပေါ့နော်အမျိုးသမီးဦးဆောင်မှုအခမ်းအနားနဲ့ပတ်သက်ပြီးတော့ဟိုချက်ပြဆွေးနွေးသွားတဲ့အတွက်ပေါ့လေအခုဟိုပေါ့ကျွန်တော်ဒီဟိုကနာ retire အဲ့ဒါချုပ်စောချစ်အေးကိုကျွန်တော်သွားချင်ပါတယ်နော်စောချစ်အေးတို့ဟိုပေါ့ဒီကိုယ့်ရဲ့တိုက်တွင်းပေါ့ဒီသတင်းကန်းဒီထက်မှာပေါ့ဒီအမျိုးသမီးဦးဆောင်မှုအခမ်းအနားပေါ့သူပြည်ဒီ newsroom မှာပေါ့နော်ကျွန်တော်အများနဲ့ပြောနေတဲ့ newsroom မှာဒီဦးဆောင်မှုအခမ်းအနားအပိုင်းနဲ့ပတ်သက်ပြီးတော့ဘလို့ရှိပါသလဲဘလို့ဒီဟိုစီမံခန့်ခွဲမှုတွေလှုပ်ဆောင်နေတယ်လေအဲ့ဒါကိုလည်းဆွေးနွေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကနဘီတိုင်းအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့အခုကသတင်းခန့်ဦးဆောင်နေတာကအမျိုးသမီးတွေလို့ပြောလို့ရတယ်ကျွန်တော်တို့မှာအမျိုးသမီးသတင်းအက်ဒီတာရှိတယ်ဆီနီယာအမျိုးသမီးဆီနီယာသတင်းထောက်ဆိုတော့တယောက်ပဲရှိတယ်နာမည်အမျိုးသမီးဖြစ်တယ်ပေါ့နော်ဆိုတော့သူတို့ကနေသတင်းခန့်ကိုဦးဆောင်ပြီးတော့လုပ်နေတာရှိတယ်သူတို့ရဲ့ဂျူနီယာလို့ပြောမှာပေါ့နော်သတင်းထောက်အသစ်တွေကိုသူတို့ coaching လုပ်ပေးနေတာလည်းရှိတယ်ပေါ့နော်ဆိုတော့ခနာဝီထိုင်းအနေနဲ့ပြောရလို့ရှိရင်သတင်းခန့်ကိုအမျိုးသမီးဦးဆောင်နေတယ်နောက်ပြီးတော့သတင်းခန့်မှာခနာဝီထိုင်းသတင်းခန့်မှာအမျိုးသမီးပါဝင်မှုရခိုင်နှုန်းက90ရာခိုင်နှုန်းရှိနေတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုချေခင်ဗျာဟုတ်အခုဟိုပါကျွန်တော်မအမီဘက်ကိုလည်းပြန်ပြီးတော့ဟိုဆွေးနွေးစီချင်တာပေါ့နော်ဒီအခုတစ်ခါကတော့ဒီမအမီဆိုရင်ခုနပြောတဲ့ဒီသတင်းခန်းတစ်ခုလုံးဦးဆောင်နေရတဲ့လူတွေဖြစ်တယ်ဒီ editor role မှာလုပ်နေရတဲ့အခါကျတော့ဒီကိုယ့်ရဲ့ story ပေါ့နော်ဟိုကို story တစ်ခုကိုထုတ်လုပ်တဲ့အခါမှာဒီ story ကဒီမြတ်တမ်းမှုနော် story balance မှုအပိုင်းနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ဟိုဆုံးဖြတ်တဲ့နေရာမှာလှုပ်ဆောင်တဲ့နေရာမှာအကန့်အသတ်တွေဘယ်လိုရှိတယ်ပေါ့ဥမာဒီဟိုတချို့သောဌာနတွေဥမာ NMG အပါအဝင်ပေါ့နော် editor ချုပ်တွေဆိုရင်လည်းဒီအမျိုးသားတွေဖြစ်တယ်ပေါ့နော်ဒီအဲ့လိုဖြစ်တဲ့အခါမျိုးမှာကိုယ့်ရဲ့ editorial policy နဲ့ချင့်ချိန်ပြီးတော့ဒီကန့်သတ်ခံနေရတဲ့အပိုင်းတွေများရှိသလားကိုတိုက်တွန်းအခြေအနေလဲဟိုထပ်ပြီးတော့ဟိုအဲ့ဒီအပိုင်းပတ်သက်ပြီးတော့နည်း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 လောက်ဆွေးနွေးပြပါခင်ဗျာဟုတ်ဟုတ်ကဲ့ရှင့်ဆိုတော့တိုက်တွင်းကိုမပြောခင်ပေါ့လေကျမတို့မီဒီယာအတိုင်းဝိုင်းပေါ့နော်မီဒီယာလောကမှာဆိုလို့ရှိရင်အလုံးလက်ခံလို့ရတာတစ်ခုကတော့ခေတ်ဆက်ဆက်ဒီနေ့အချိန်ထိတာဝန်အရှိဆုံးပုဂ္ဂိုလ်တွေဦးဆောင်နေတဲ့နေရာမှာတာဝန်ယူထားတဲ့ပုဂ္ဂိုလ်တွေကဘယ်သူတွေလဲလို့ပြောရင်တော့အမျိုးသားတွေဖြစ်တယ်ဆိုတာကိုဒီမှာတက်လာတဲ့အမျိုးသားနှစ်ယောက်ကလည်းလက်ခံမယ်လို့ကျမထင်ယုံကြည်တယ်နော်ဘာဖြစ်လို့လဲဆိုတော့တကယ်ပဲဒါကကျမတို့ဟိုနိုင်ငံရဲ့ဖြစ်လာတဲ့အတိုင်းပုံစံဝါအဲ့တိုင်းဖြစ်လာပေါ့နော်မြန်မာလူမှုအတိုင်းဝိုင်းမှာကအမျိုးသားတွေကိုဘယ်လိုပြောမလဲနေရာပေးတာပေါ့နော်နေရာတကာမှာနေရာပေးတယ်ဆိုတဲ့အခါကျတော့ဒီလိုပေးခဲ့လို့လေသူတို့ရဲ့လွှမ်းမိုးမှုကြီးစိုးမှုကထုံးစံလိုမျိုးသူတို့အစင်လာလိုမျိုးတောက်လျှောက်ဖြစ်လာတာဒီနေ့ချိန်ထိပဲဆိုတော့သတင်းလောကမှာဆိုလို့ရှိရင်လေဒီအဆင့်ဆင့်ပေါ့နော်အဆက်ဆက်ဒီအမျိုးသားတွေရဲ့လွှမ်းမိုးမှုကြီးစိုးမှုကရှိခဲ့တယ်ရှိနေတယ်လို့ကျမပြောချင်တယ်ဆိုတော့ဟိုဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဆိုရင်ပို့ပြီးတော့တိတာမယ်လို့ထင်တယ်အဓိကဘာလဲဆိုတော့ဟိုအခက်ခဲအန်ဒီရယ်ပေါ့အန်ဒီရယ်ပေါ့နော်အဓိကလုံခြုံရေးအပိုင်းကိုပြောမယ်ဆိုလို့ရှိရင်ဒီနေရာတော့အမျိုးသမီးတွေမတော်သင့်ဘူးဒီနေရာတော့အမျိုးသမီးဒီနေရာမှာပဲအမျိုးသမီးတွေနေသင့်တယ်ဆိုတော့ကန့်သက်ချက်တွေပေါ့နော်ဒါကလည်းအခုဖြစ်နေတဲ့လုံခြုံရေးအခြေအနေတွေအရာဖြစ်လာတယ်ဒါပေမဲ့ဒါကပြောချင်တာကအမျိုးသမီးမှာပဲဒီလုံခြုံရေးစိန်ခေါ်မှုရှိတာမဟုတ်ဘူးအမျိုးသားသတင်းထောက်လည်းလုံခြုံရေးစိန်ခေါ်မှုရှိတာပဲဟုတ်တယ်မလားရှေ့တန်းစစ်မြေပြင်ကိုသတင်းသွားယူမယ်ဆိုလို့ရှိရင်အမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်လုံခြုံရေးအပိုင်းမှာစိန်ခေါ်မှုရှိမှာပဲဒါကတော့ဟိုအသက်လူတိုင်းမှာအမျိုးသမီးမှာမို့လို့အမျိုးသားမှာမို့လို့အသက်တစ်ချောင်းပုံမပါဘူးအတူတူပဲပေါ့လေဆိုတော့ပြောချင်တာကအမျိုးသားအမျိုးသမီးလို့မမြင်ဘဲနဲ့သတင်းထောက်တယောက်လို့မြင်ပြီးမှသတင်းခန်းကိုဒီလောက်ခွင့်ပေးမယ်အမျိုးသမီးတွေကိုလည်းဒီတိုင်းပဲဒီဥလောက်ဆောင်ခွင့်သတင်းလိုက်ခွင့်သတင်းခန်းဥဆောင်ခွင့်တွေကိုပေးမယ်ဆိုလို့ရှိရင်ကျမထင်တယ်ဒါကကောင်းမွန်တဲ့ရန်တရားတစ်ခုနဲ့လေပတ်နိုင်တဲ့သတင်းခန်းဖြစ်လာမယ်ပေါ့လေဆိုတော့တချို့တိုက်တွေမှာကြားပူပါတယ်ဟိုတော်တော်လေးလည်းကြားပူတယ်အမျိုးသားတွေရဲ့ control ဒီ editor ချုပ်တွေရဲ့ control လောက်တာအရန်ခံရတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါကနားထောင်ရတာတော်တော်ကိုစိုးရွားတဲ့အခြေအနေတစ်ခုလို့ကျွန်မကပြောချင်တယ်ဆိုတော့ဒီသတင်းခန်းတစ်ခုထဲမှာအမျိုးသားရောအမျိုးသမီးရောဥဆောင်မှုလိုသလိုအမျိုးသားသတင်းထောက်ကအမျိုးသမီးသတင်းထောက်တွေရောရဲ့ပါဝင်မှုကလိုအပ်တယ်။ဒါမှလည်းကျမတို့ထုတ်နေတဲ့သတင်းတွေမှာဘလို့ထုတ်မလဲဆိုတဲ့ဟာလူကိုလူလိုပဲမြင်ပြီးတော့သတင်းထုတ်မယ်ဆိုလို့ရှိရင်ကျမတို့တကယ်ကိုထိရောက်တဲ့ပြည်သူလူထုကိုပေးတဲ့သတင်းတွေက
ဘယ်လိုက်မှုကင်းမယ်ပေါ့နော်ဘယ်လန့်မျှမယ်လို့ကျွန်မယုံကြည်ပါဆိုမိသားစုတစုမှာပဲကြီးကြီးအမေရဲ့အခန်းကဏ္ဍရှိတယ်လို့အဖေရဲ့အခန်းကဏ္ဍရှိတယ်ဒီနှစ်ခုပေါင်းစပ်မှာဒီမိသားစုကရှေ့ဆက်သွားမှာဆိုတော့ရှေ့ဆက်သွားတဲ့အခါမှာအေဂျင့်တည်ငြိမ်စွာနဲ့ဖျက်တည်နိုင်မှာပေါ့လေဟိုဆိုတော့တရင်ခန်းနေရာလည်းအဲ့လိုပဲလူမှုပတ်ဝန်းကျင်ကလည်းထိုနည်း၎င်းမှာပဲအဲ့ဒီအဆင့်တွေကိုကျွန်တော်တို့ကြော်ဖြတ်ဖို့အများကြီးလိုတယ်ပါဆိုကျွန်တော်တို့အလုပ်လုပ်နေတဲ့အလုပ်ကတခြားဟိုနိုင်ငံရေးဦးဆောင်မှုပိုင်းတွေပါအများကြီးရှိပါတယ်เนาะတကယ်ကိုကြီးကြီးကြီးမားတဲ့တာဝန်တွေကိုထမ်းဆောင်ရတဲ့အခမ်းကဏ္ဍတွေအများကြီးရှိမယ်ကျမတို့မီဒီယာတွေရဲ့အခမ်းကဏ္ဍလည်းအရန်အရေးကြီးတဲ့ကဏ္ဍတစ်ခုမှာရှိနေတယ်ဘာဖြစ်လို့ဆိုတော့ကျမတို့ကလူထုကိုပြန်ပြီးတော့အသိပညာဗဟုသုတဖြစ်ဖြစ်နေတဲ့အကြောင်းအရာတွေကိုပြန်ပြီးဖြန့်ဝေညှဝေ delivery လုပ်ပေးရတဲ့လူတွေဖြစ်တဲ့အတွက်ကိုကိုရိုင်းရဲ့ professional အလုပ်ကို professional တမဖြစ်တယ်ဆိုတဲ့ဟာကိုဒီအလုပ်အားဖြင့်ကျမတို့ပြရမယ်။သတင်းခန်းမှာပဲဖြစ်ဖြစ်ကျမတို့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်တကယ်မီးပြင်းမှာသတင်းလိုက်တဲ့အခါမှာပဲဖြစ်ဖြစ်ပြရမယ်ပေါ့နော်။ဆိုတော့တောင်မမေ့ဖို့လိုတယ်ဆိုတာပဲကျမအဓိကပြောချင်တယ်။ဟိုအခုရိုးရအရာပဲပြောပြောအစင်လာဖြစ်နေတာတွေကိုပဲပြောပြောအဲ့ဒါတွေကိုကျမတို့သတင်းသမားတွေကိုယ်တိုင်ကတေချာပြန်စီစစ်ပြီးမှသတင်းရေးတဲ့အခါမှာရေးလိုက်တဲ့စာသားလေးတစ်ခုကအစအသုံးအနှုန်းတစ်ခုကအစအဲတာဝန်ယူရမယ်ပေါ့နော်တာဝန်ယူမှလူထုကိုချပြမယ်ဆိုလို့ရှိရင်ကျမထင်တယ်ကျမတို့တည်ရင်တမားတွေလည်းသူကြတဲ့တာဝန်ကနေလှုပ်ချင်အားဖြင့်လူထုအတွက်အကျိုးပြုတဲ့အဲလူသားတွေဖြစ်လာမယ်ပေါ့နော်ဟုတ်ကျမတို့အဲ့လိုမျိုးဆွေးနွေးချင်ပါတယ်ဥဒ္ဓမာလည်းကြည်ဥဒ္ဓမာလည်းဟိုအမီဟိုဒီခုနအမီဆွေးနွေးတဲ့ချက်ကကျွန်တော်တော်တော်သဘောတူပါတယ်ဟိုဒီတည်ရင်ထောက်အလုပ်တည်ရင်အလုပ်ဆိုတာဒီအမျိုးသမီးအမျိုးသားကိုခွဲခြားဟိုခွဲခြားတာမဟုတ်ဘူးပေါ့နော်ဟိုပေါ့စုမြင်တာမျိုးမဟုတ်ပဲねဒါသတင်းမီဒီယာအလုပ်ဖြစ်တယ်ဆိုတာကတော့ဒါအလုံးဒါလက်ခံဖို့တော့လိုတယ်လို့ကျွန်တော်လည်းယူဆပါတယ်အဲ့ဒါကျွန်တော်လက်ခံပါတယ်ဟုတ်ကဲ့ဆိုရှယ်ခင်ဗျာဟိုဆိုရှယ်ကိုလည်းကျွန်တော်အလက်ပေးခြင်းပါဒီစောစောကဟိုကျွန်တော်အဆက်ကိုဆွနွေးရမှာဆိုလို့ရှိရင်တော့ဒီသတင်းခန်းဥဆောင်မှုအပိုင်းပေါ့နော်အာကျွန်တော်ဆိုရင်ဟို KIC မှာဒီသတင်းခန်းဥဆောင်သူတူဦးဖြစ်တဲ့အမျိုးသားပေါ့နော်တချက်ဟိုတချက်ဟိုပေါ့ဒီခုန NMG ဆိုလည်းဒီအမျိုးသမီးပေါ့နော်အခုနကခေတ္တဆိုလဲဒီအမျိုးသမီးရဲ့အခမ်းအနားတော့ကြီးမားတဲ့ဥဆောင်မှုခန္ဓာမှာရှိရဆိုတော့ဒီအမျိုးသမီးနဲ့အမျိုးသားတရင်ခံဥဆောင်မှုလှုပ်ဆောင်တဲ့အခါမှာအာဟိုဘယ်လိုကွာခြားချက်တွေတွေ့နေရသလဲဟိုမတူတဲ့ထူးခြားချက်တွေပါရှိနေမှာဒါမှမဟုတ်ဒီ level ချင်းကအတူတူပဲလားခုနမှအမိပြောသလိုအာသူ့မှာသူ့အသာချက်ရှိသလိုဒီဘက်ချန်နယ်မှာသူ့အသာချက်ရှိတယ်ဆိုတာမျိုးလားဟိုအဲ့ဒါအပိုင်းနဲ့ပတ်သက်ပြီးတော့ဟိုဆိုရှယ်အနေနဲ့ဆွေးနွေးပေးပါခင်ဗျာကျွန်တော်ကတော့ကျွန်တော်တိုက်ရဲ့အခြေအနေကိုပဲကြောက်စားဦးတည်ပြီးတော့ပြောချင်ပါတယ်ကျွန်တော်အမျိုးသားနဲ့အမျိုးသမီးဥဆောင်တဲ့ဟာကတော့ကွာလားဆိုတော့ကွာလားလေးတွေရှိပါတယ်ကျွန်တော်တို့အမျိုးသမီးတည်ခံအမျိုးသမီးအဒီတာတွေကနေဥဆောင်တဲ့တည်ခံကပို့ပြီးတော့ဘယ်လိုပြောမလဲပို့ပြီးတော့စိတ်ဆက်တေချာတယ်လို့ပြောလို့ရတယ်ကျွန်တော်နဲ့ရှင်ရင်ပေါ့နော်ပို့ပြီးတော့စိတ်ဆက်တေချာတယ်နောက်ပြီးတော့တတိယမြစ်တွင်နေဟိုစာဒီ networking ကအမျိုးသားဖြစ်တဲ့ကျွန်တော်သက်ဆိုင်ရင်အများကြီးပို့ပြီးတော့ကျေပြန့်တယ်အများမြပို့ပြီးတော့များများလောက်ဆောင်နိုင်တယ်ပေါ့နောက်ပြီးတော့နောက်တစ်ခုကအကြတော့ဟိုစာဒီတည်ခံဥဆောင်တဲ့ခါကျရင်လည်းဒီတည်ထောက်တွေအတွက်လည်းစဉ်းစားရတဲ့အချိန်မျိုးမှာဒီအမျိုးသမီးရဲ့ editor တွေကအများကြီးပို့ပြီးတော့ကျွန်တော်တစ်ပို့ပြီးတော့စဉ်းစားနိုင်တယ်ကိုချင်းစာမြေပြင်မှာဒီချိန်ကဘယ်လိုပြောမလဲပဏိပခချိန်ပဏိပခတွေဖြစ်တဲ့နေရာတွေမှာကျွန်တော်တို့နေကြရတယ်ဆိုတော့မြေပြင်မှာရှိတဲ့တည်သမားတွေအတွက်အများကြီးပို့ပြီးတော့စဉ်းစားလှုပ်ဆောင်တာမျိုးတွေပို့ပြီးတော့လုပ်နိုင်တဲ့အချိန်တွေမှာရှိပါတယ်ဗျဟုတ်ကဲ့ကြည့်တင်ပါတယ်ဟိုဟာဆိုရှယ်ခင်ဗျဟိုကောင်းပါတယ်ဟိုဟာတော့ကိုယ့်ရဲ့တိုက်တွန်းအခြေအနေကိုဟိုဟာပေါ့ထက်ထက်ဝင့်ဟိုဟာကိုယ့်ရဲ့အမျိုးသမီးတရင်ခမ်းမှာအမျိုးသမီးဥဆောင်မှုခန္ဓာချပြပြတဲ့အတွက်ပေါ့လေနောက်တစ်ခုမေးချင်တာကတော့ဒီပေါ့ဒီဟိုအာမီတို့ဆိုရင်တော့ဒီအမျိုးသမီးတရင်ခမ်းမှာပေါ့နော်ဒီအမျိုးသမီးဥဆောင်သူဖြစ်တဲ့အတွက်ကြောင့်မလို့ဒီအမျိုးသမီးတွေရဲ့အခွင့်အရေးနောက်တော့ကျွန်တော်လည်းကျေပြတ်လိုက်ပေါ့နော်ကျွန်တော်ဟိုဟာဒီတခြားသောတိုက်တွန်းအခြေအနေနဲ့နိုင်ရှင်တော့ဒီတော့ဒီအမျိုးသမီးတွေရဲ့အခွင့်အရေးကောဒီကြမ္မာတန်းတူရေးတွေကောအဲ့လိုမျိုးတွေလှုပ်ဆောင်တဲ့အခါမှာရောဒီဟိုပါဒီသတင်းခန်းမှာအကျွန်တော်ဒီဟာကိုဟိုဘယ်လိုပြောရမလဲဆိုတော့ဒီကိုယ့်ရဲ့အတူရခေါ်တွေနော်ကိုယ့်ရဲ့တီတွင်ကြံစားမှုတွေပေါ့နော်ဒါလူဘယ်သတင်းခန်းမှာဆိုတာကိုယ့်ရဲ့ဟိုတီတွင်ကြံစားမှုတွေကိုယ့်ရဲ့ဖန်တီးစွမ်းအားတွေအားအမြဲတမ်းထုတ်နေရတာပေါ့နော်အဲ့ဒီအပိုင်းတွေနဲ့ပတ်သက်ပြီးတော့အာကိုမှာဟိုအကန့်အသတ်တွေတုံ့ပြန်ရတော့ပဲလားဒါမှမဟုတ်လှုပ်ဆောင်နိုင်တဲ့အနေအထားအတိုင်းအတာဘယ်လောက်ရှိပြောချင်တာကဒီကျွန်တော်ဒီမီဒီယာလောကတစ်ခုလုံးအနေနဲ့ချုပ်ပြီးတော့ပြောမယ်ဆိုရင်ပေါ့
မီဒီယာလောကတစ်ခုလုံးကိုခြုံပြီးပြောဖို့တော့နည်းနည်းခက်တာပေါ့နော်။ဘာဖြစ်ဆိုတော့ကျမတို့ဆိုရင်အကန့်အသတ်ရှိတယ်လို့ပြောရမယ်။တိုင်းရင်းမီဒီယာတွေဖြစ်တဲ့အတွက်ပေါ့လေ။ကျမတို့မှာတစ်ခုခုထုတ်လွှင့်မယ်ဆိုလို့ရှိရင်လည်းခါချန်နဲ့ခါချော်နဲ့ညီရလား၊ရိုးရာဒလီနဲ့ညီရလား။ဒါကိုထုတ်လိုက်လို့ရှိရင်ရိုးရာညီချင်းမှုအဖွဲ့တွေကဘာပြောမှလဲ။အစသဖြင့်လို့စဉ်းစား။ဥမာကျမတို့ကချင်မှာဆိုရင်ဥမာကချင်အမိတ်ပေါ့ထားလိုက်ပါတော့။ကချင်ပစိုးကိုကျမတို့ဘယ်လိုပြောမလဲ။မိန်းကလေးဒီဇိုင်နာတွေဒီဇိုင်နာတွေထွင်လိုက်တယ်အမျိုးသမီးဝတ်စုံထွင်လိုက်တယ်ဆိုရင်ဒါကိုလက်မခံတဲ့လူတွေရှိတယ်ပေါ့နော်ဆိုတော့ဒါမျိုးလေးတွေရှိတာပေါ့ဆိုတော့တခုခုကိုထုတ်လွှင့်တော့မယ်ဆိုရင်ဒီရိုးရာနဲ့သွားပြီးတော့ချင်းချိန်နိုင်နေရတဲ့အပိုင်းမျိုးကတော့ကျွန်မထင်တယ်ဒါကဟိုတိုင်းမီဒီယာဌာနတော်တော်များများမှာရှိနေလိမ့်အောင်မယ်လို့ထင်ပါတယ်ဒါပေမဲ့လုတ်ပိုင်ခွင့်တိုက်တရဲ့လုတ်ပိုင်ခွင့်ကိုပြောလို့ရှိရင်တော့ကျွန်တော်တို့ဒီ BNI နဲ့ BNI လို့ပြောရမှာပေါ့နော်ဒီတိုင်းမီဒီယာ15ဖွဲ့နဲ့ဖွဲ့ထားတဲ့ BNI မှာဆိုရင်တိုင်းတာတစ်ခုထိလုံခွင့်ပေးကြတယ်တိုက်တီမှာရှိတဲ့ editor တွေကိုယ်တိုင်ဥဆောင်နေတဲ့ဒီ editor ချုပ်တွေCEO တွေကိုယ်တိုင်ကသတင်းကန်းကတီထွင်ကြံစမဲ့ထုတ်လုံးမှုထုတ်ကုန်မှန်သမျှကိုလုံခွင့်ပေးတယ်ဒါပေမဲ့တစ်ခုပဲအဲ့တင်နဲ့ညီရလားဆိုတဲ့ဟာကိုကျမတို့ပြန်ပြီးဆွံ့ွေးပေးတာပေါ့ကျမတို့တိုက်မှာဆိုရင်အဲ့ဒါပဲအဓိကတော့ကျမတို့ကထားလိုက်ပါတော့ project တစ်ခုဆွဲမယ်လာမယ့်နှစ်အတွက် project တစ်ခုတင်မယ်ဆိုတော့ကျမတို့ဘာလုပ်မယ်ဆိုတဲ့ဟာကျမတို့လှုပ်လိုက်ကြတယ်သတင်းခန်းမှာပဲတာဝန်ရှိတဲ့ပုဂ္ဂိုလ်တွေဆွံ့ွေးပြီးတော့ဒါကတော့ဘယ်လိုလုပ်တင်နေဆိုတဲ့ဟာမျိုးအဓိကဟိုကလှုပ်ပေးတယ်ပေါ့နော်ဆွံ့ွေးပေးတယ်ပြီးလို့ရှိရင်တစ်ခုရှိတာကတစ်ခုကောင်းတာကခုနပြောသလိုအမျိုးသားတွေလုပ်တဲ့ program မို့လို့အမျိုးသမီးတွေလုပ်တဲ့ program မို့လို့ဆိုတာမျိုးမကန့်သက်ပေးထားဘူးပေါ့နော်။ဥပမာကျမဆိုရင်ဒီ2010ကတည်းကတကယ်စိန်ခေါ်မှုများတဲ့ပြည်နယ်တွေနေရာတွေကိုကျမတို့သွားခွင့်ပေးတယ်ပြောချင်တာကျမသာလုံနိုင်မယ်ဆိုရင်တို့ကလုံခွင့်ပေးတယ်။သွားခွင့်ပေးတယ်။အဲ့တိုင်းပဲဒီနောက်ပိုင်းမှာလည်းဒီလိုမျိုးလုံခွင့်လုံခွင့်ပေးတဲ့အခါကျတော့ကိုတိုင်ကအရင်ကြီးတော်နေရလို့တော့ပြောတာမဟုတ်ဘူးဒါပေမဲ့မာတီမီဒီယာရိုးတဲ့ကိုကျမတို့ကျမကိုယ်တိုင်လှုပ်လာနိုင်တယ်ကိုယ်တိုင်ရေဒီယိုပရိုဂရမ်တွေထုတ်လာနိုင်တယ်ရုပ်သံပရိုဂရမ်တွေကိုယ်တိုင်ရိုက်ကူးတီဟိုထုတ်လွှင့်လာနိုင်တယ်ပေါ့နော်ဒါကပေးတဲ့အခွင့်အရေးတွေပေါ်မှာမူတည်ပြီးကျမတို့လှုပ်ရတာပေါ့ဆိုတော့ဒါကကောင်းတဲ့ဟာဖြစ်တယ်ဆိုတော့ newsroom တွေမှာဒီဟာမျိုးအခွင့်အရေးပေးတင်တယ်လို့ကျမထင်တယ်ဒါမှလည်းလူငယ်တွေဆိုလို့ရှိရင်လူငယ်လိုက်အခုဒီအာနာသိမ့်ပြီးနောက်ပိုင်းမှာထွက်လာတဲ့လူငယ်ဆိုပို့ပြီးသတိထားမိပါလိမ့်မယ်တကယ်ကောင်းတဲ့ program တွေသူတို့လုပ်နိုင်တယ်တအားတီထွင်ကြံစနိုင်တယ်ဆိုတော့သူတို့ရဲ့ဟာလေးတွေကိုနည်းနည်းထိမ့်ပေးယုံမဲ့အဲ့တင်နဲ့ညီရလားပြောချင်တာတော့ပြောလို့မရဘူးလေနော်တချို့အပိုင်းနေမှာကျတော့မီဒီယာမှာကျမတို့ ethic ရှိတာဟုတ်ဆိုတော့အဲ့တင်နဲ့ညီရလားဆိုတဲ့ဟာကို editor တိုက်ထဲမှာရှိတဲ့တာဝန်ယူထားတဲ့ပုံကိုယ်တွေ editor role မှာယူထားတဲ့လူတွေကနည်းနည်းထိမ့်ပေးပြီးမှတီထွင်ကြံစနိုင်တဲ့ program တွေကိုထုတ်ပေးနိုင်မယ်ဆိုရင်တကယ်လူထုအတွက်လည်းအကျိုးရှိတဲ့ program တွေဖြစ်လာမယ်။စားသုံးတဲ့လူထုပေါ့နော်ဒီ news product တွေကိုလာပြီးတော့ကြီးရှုတဲ့ပြည်သူတွေအတွက်တကယ်ထိရောက်တဲ့ပညာပေးမှုတွေကိုလုပ်နိုင်မယ်လို့ထင်တယ်။လုပ်လဲလုပ်လာနေနိုင်တယ်။ဒါပေမဲ့ခုနပြောသလိုတချို့ဟာလေးတွေကိုနည်းနည်းလေးထိန်းချောင်းပေးဖို့ပေါ့နော်ထိန်းပေးဖို့ကြည့်ပေးဖို့အကြံပေးဖို့လောက်ပဲလုပ်မယ်ဆိုရင်တော့ကျွန်မထင်တယ်တကယ်ကောင်းတဲ့ program တွေ product တွေထွက်လာမှာပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျူးတင်ပါတယ်ဟုတ်ကဲ့ဆိုချင်ခင်ဗျာဟိုနောက်တစ်ခုဟိုဟာကျွန်တော်ဆွေးနွေးစီလိုတာပေါ့အခုဆိုချင်မပြောခင်လေးမှာကျွန်တော်လည်းအနေငယ်ဟိုပြောချင်တာပေါ့နော်ကျွန်တော်ဒီမှာ ethnic media မှာဆိုရင်တော့ကျွန်တော်သိတဲ့အတိုင်းပါပဲဒီဟိုတိုက်တွေအားလုံးကအများစုကဥဆောင်တဲ့သူတွေကအမျိုးသားဖြစ်တယ်တော့အမျိုးသမီးမရှိဘူးလို့မဆိုလို့ကျင်ပါဘူးဒါပေမဲ့အမျိုးသမီးကအရာငယ်နှုန်းအဖြစ်ချင်းတော့နည်းသေးလို့ပြောရမှာပေါ့နော်ဆိုတော့ကျွန်တော်ဆိုချင်ကိုဆွေးနွေးစီလိုတာကတော့ဒီသတင်းကန်ဥဆောင်မှုအခမ်းအနားမှာပေါ့လေဒီအမျိုးသမီးတွေရဲ့ပါဝင်မှုအားကောင်းလာဖို့တော့ဒီအမျိုးသမီးတွေဒီ news room မှာပေါ့နော်ဥဆောင်တဲ့နေရာမှာဟိုယူလာနိုင်ဖို့ရောကျွန်တော်တို့ဘယ်လိုတွေလှုပ်ဆောင်သင့်တယ်လဲဘယ်လိုတွေပြင်ဆင်ဆောင်ရွက်သင့်တယ်လဲလို့ယူဆတယ်လဲအဲ့ဒါဆိုချင်ဆွေးနွေးပေးပါဦးခင်ဗျာပြီးခဲ့တဲ့ကျွန်တော်ဒီလိုခေတ်ကနဝီထိုင်နေတဲ့ပြီးခဲ့တဲ့2014ဝန်းကျင်လောက်မှာအဲ့ဒီ2014မတိုက်ခင်ကတော့မြို့သမီးကိုထမ်းဒီတိတ်မရှိဘူးမြို့သမီးတည်င်းထောင်းဆိုလို့အရင်အဒီတာချုပ်ဟောင်းတယောက်ပဲရှိမှာပေါ့နော်အဲ့တော့ဆိုတော့ကျွန်တော်တို့အဖွဲ့အစည်းမှာမြို့သမီးတည်င်းထောက်တယ်မြို့သမီးဝန်ထမ်းတွေများများရှိလာအောင်ဆိုပြီးတော့ကျွန်တော်တို့ဝန်ထမ်းတက်တယ်ခေါ်တဲ့အချိန်မှာမြို့သမီးတွေကိုကျွန်တော်တို့ဦးစားပေးပြီးတော့ခေါ်ခဲ့တယ်။ကျွန်တော်တင်ဒန်းပေးတယ်။ဆိုရင်မြစ်တင်ရေးတင်ဒန်းနေပို့တယ်။တခြားရဲ့ရှေ့တင်ဒန်းနေလည်းကျွန်တော်တို့ပို့တယ်။ဆိုတော့ဒီအရင်တော့ကျွန်တော်တို့စဉ်းစားတာကမြို့သမီးတရင်လုပ်ငန်းနဲ့မြို့သမီးနဲ့ကခေါ်ရခဲ့မလားပေါ့ကျွန်တော်စဉ်းစားချက်လို့ရှိတယ်။ဒါပေမဲ့တကယ်တမ်းကျွန်တော်တို့လောက်လက်တွေ့အကောင့်ထဲပေါ်တဲ့အချိန်မှာ
အမျိုးသမီးတွေကစိတ်ဝင်စားမှုများတယ်ပေါ့နော်ဆိုတော့ကျွန်တော်လက်တလောကကျွန်တော်တို့စီမှာအမျိုးသမီးကိုထမ်းအမျိုးသမီးကိုထမ်းလို့တက်ဆိုင်အမျိုးသမီးတရင်ခတ်မှာအမျိုးသမီးပါဝင်မှုက90%ခန့်နှုန်းဖြစ်လာတယ်ပေါ့ဆိုတော့အဲ့ဒါကကျွန်တော်တို့ရဲ့ဥစားလုပ်ခဲ့တဲ့အတွေ့အကြုံရကျွန်တော်ပြောတာပါနောက်ပြီးတော့နောက်တစ်ခုကခုနလိုမျိုးတရင်ခတ်မှာအမျိုးသမီးတွေဥဆောင်မှုပိုရှိလာဖို့အမျိုးသမီးပါဝင်မှုတွေပိုများလာဖို့ကကျွန်တော်တို့တခြားဟာတွေလည်းလိုပါတယ်အဓိကတော့ဒီကျွန်တော်တို့ဥပမာခေတ္တအနေနဲ့ပြောရမယ်ဆိုရင်လည်းဘယ်လိုပြောမလဲသတင်းခန်းမှာအမျိုးသမီးတွေရှိတယ်အမျိုးသမီးတွေကလူငယ်တွေများတယ်ဆက်20ကျော်30ကျော်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီဆယ်နှစ်ပြီးခဲ့တဲ့ဆယ်နှစ်ကျွန်တော်တွေ့ကြုံရပြောရမယ်ဆိုရင်အိမ်ထောင်ပြုရမယ့်အရွယ်ရောက်လို့ရှိရအလောက်ကနားလိုက်တယ်တရင်ထောင်အလောက်ကနားလိုက်တယ်ဆိုတဲ့ဟာမျိုးတွေဖြစ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအမျိုးသမီးပါဝင်မှုကိုကျွန်တော်တို့ထိန်းထားနိုင်ဖို့များများပိုပါဝင်လာအောင်လုပ်ဖို့ဆိုလဲဥစားဒီအိမ်ထောင်တဲဝန်ထမ်းမဟုတ်လဲအိမ်ထောင်တဲတရင်သမားတွေအတွက်ကျွန်တော်တို့အဖွဲ့အစည်းကဘယ်လိုထောက်ပံ့မှုမျိုးဘယ်လိုကူညီလှူဆောင်မှုမျိုးလုပ်ရလုံးမလဲဆိုတော့အစီအစဉ်တွေလည်းလုပ်မယ်လို့ထင်ပါတယ်ဗျ။နောက်တစ်ခုကဒီကာလာကလှုပ်ချုပ်ရေးအရာခုနဆမားအမိပြောလို့မျိုးလှုပ်ချုပ်ရေးအဓိကဦးစားပေးရတဲ့အချိန်မှာမျိုးသားတွေတရင်ထောက်မျိုးသားတွေအတွက်လည်းအနေရှိသလိုအမျိုးသမီးတွေအတွက်လည်းအဓိကဒီဘယ်လိုပြောမလဲလှုပ်ချုပ်ရေးနဲ့ဆိုင်တဲ့အစီအမံတွေကိုကျွန်တော်တို့တိုက်ကနေစီစဉ်ထားပေးဖို့လုပ်မယ်ပေါ့အဲ့ဒါလေအဲ့ဒါကလည်းဒီတတိထောက်အလုပ်ကိုအမျိုးသမီးတွေဆက်ပြီးတော့လုပ်နိုင်အောင်ဘယ်လိုပြောမလဲအားဖြည့်ပေးတဲ့ဥစ္စာအလုပ်တစ်ခုလို့မြင်ပါတယ်ဗျဟုတ်ကဲ့ယူတင်ပါတယ်စောကြီးဟိုပါเนาะဟိုကျွန်တော်လည်းဟိုပါအဲ့ဟာကိုနည်းနည်းပြောချင်တာအခုအများဖြစ်ပေါ့เนาะကျွန်တော်ဒီသတင်းလုပ်ငန်းဟိုပေါ့စလုပ်တရားဆိုလို့ရှိရင်အခုတက်တိဆိုလို့ရှိရင်တော့ဒီအရင်တုန်းကကျွန်တော်ဒီလုပ်ဖို့ကင်ဖက်ဟောင်းတွေဒီအသီးမိတ်ဆွေတွေကဒီအမျိုးသမီးသတင်းထောက်တွေတော်များများရှိပါတယ်အဲသို့တော်လည်းတို့ဒီအချိန်တိုင်းတာကခုနပြောတာပေါ့เนาะစောကြီးပြောသလိုပဲတို့အိမ်တော်ရဲ့သားဒီရှိလာတဲ့ခါကျရင်အထွတ်ထွတ်ဟာလေဒီတို့ရဲ့ဒီလုပ်ငန်းကိုဆွလွတ်လိုက်ရတဲ့အပိုင်းတွေရှိတော့အခြေအနေအကြောင်းမျိုးကြောင့်ခုနတို့ရဲ့အခြေအနေလုံခြုံရေးအခြေအနေလည်းဖြစ်မယ်နောက်ပြီးတော့ဒီအိမ်ထောင်ရေးအခြေအနေလည်းဖြစ်မယ်နောက်ပြီးတော့သူရဲ့ personal အခြေအနေလည်းဖြစ်မှာပေါ့နော်ကျွန်တော်အဲ့လိုပေါ့နော်တချို့ဟာတွေလည်းကျွန်တော်ဒီ season ဆောင်ရွက်ရမယ့်အရာတွေကတော့အများကြီးပေါ့ဖြစ်စီရမယ့်အရာတွေကတော့အများကြီးပေါ့နော်ဆိုတော့ကျွန်တော်ဟိုပေါ့အာမီကိုဆွေးနွေးစီချင်ပါလေဟိုပေါ့ဒီဒါမျိုးပေါ့ဒီရေရှည်ပေါ့နော်ခုနပြောတာဒီဟိုတချို့တွေလိုက်ပါမသွားနိုင်ဘူးပေါ့အခက်အခဲအခြေအနေတွေမျိုးမျိုးကြောင့်ဆိုတော့ဒီရေရှည်အဲ့ဒီအမျိုးသမီးတွေသွားနိုင်ဖို့ပေါ့ဒီ newsroom မှာလည်းအမျိုးသမီးဦးဆောင်မှုအပိုင်းမှာရောဟိုဒီဟာကိုဒီအမျိုးသမီးအခမ်းအနားမြင့်မြတ်ဖို့အတွက်ပေါ့နော်ဒီ type တစ်ခုချင်းစီပေါ့အထူးသဖြင့်ကျွန်တော် ethnic media လို့မျိုးဆိုရင်ပြောင်းလဲမှုတွေကျွန်တော်ဘာတွေလုပ်ရမလဲနော်ဘယ်လိုမူဝါဒတရားချမှတ်ထားရမလဲအဲ့ဒါကိုဓမ္မမအမိငါဆွေးနွေးပြပါဦးဗျအတွေ့အကြုံနဲ့ရှင်းပြီးတော့ပေါ့ဟုတ်ကဲ့ရှင့်ဟုတ်ကဲ့ဆိုတော့ခုနကဆရာကိုစောချစ်ဆွေးနွေးသွားတဲ့အထဲမှာပါတယ်ဗောလေတို့ကတော့မူဝါဒတွေချမှတ်ပြီးတော့အမျိုးသမီး90ရာခိုင်နှုန်းပါလာအောင်မူဝါဒတွေချမှတ်ပြီးတော့အလုပ်ခေါ်ကြတဲ့ဟိုအမျိုးသမီးဦးစားပေးဗလာလျှောက်ကြဖို့အမျိုးသမီးတွေကိုအများကြီးဖိတ်ခေါ်တဲ့ဟာအရန်ကောင်းပါတယ်တကယ်ကိုလှုပ်တဲ့အရာလည်းဖြစ်တယ်တချို့တိုက်တွေကတော့ဒီလိုမူဝါဒတွေရေးဆွဲထားပါတယ်ဒါပေမဲ့လက်တွေ့မှာမလုပ်ဘူးဗောလေတချို့တိုက်တွေဆိုအလုပ်တာခေါ်တာခေါ်လိုက်တာတို့မှခတ်မဲ့လူကရှိပြီးသားဆိုဒါကတော်တော်ဆိုးတယ်ပေါ့နော်ဆိုမူဝါဒတွေကလည်းတကယ်တော့အဲ့ဒီအဖွဲ့မှာပါတဲ့လာဘယ်လိုပြောမလဲတာဝန်ယူတဲ့ပုံကိုယ်တွေရဲ့လက်ထဲမှာတချို့ဌာနတွေကအဲ့လိုမျိုးရှိနေတာပေါ့ဆိုတော့အဲ့လိုမဟုတ်ပဲねတကယ်ကိုရေးဆွဲထားတဲ့မူဝါဒကိုချမှတ်ထားတဲ့မူဝါဒတွေအတိုင်းလှုပ်ဖို့လိုအပ်တယ်ဒိုနာတွေကတော့ဒီလိုပြောလို့ငါတို့တော့ဒီလိုလုပ်ရမယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးပေါ့လေဆိုတော့အဲ့ဒီလူမျိုးအတိုင်းဝိုင်းဖြစ်နေသေးတဲ့အတွက်ဒီနေ့အချိန်ထိအမျိုးသမီးအရေးတက်ကြွလှှရှားသူတွေကအော်နေရတာပေါ့နော်အမျိုးသမီးတွေဘယ်အခန့်ကဏ္ဍမှာမဆို90ရာခိုင်နှုန်းပါအခွင့်ရ30 30 sorry 30တော်တော်များများ30ပဲနော်90တောင်မတောင်းပါဘူး30ပါအခွင့်ရဖို့ဆိုတဲ့ဟာမျိုးပါဖို့လိုအပ်တယ်ဆိုတဲ့ဟာမျိုးအများကြီးဟိုတိုက်တိုက်တွန်းတွန်းနဲ့ကိုလုံနေရတဲ့အနေထားမျိုးပေါ့နော်ဆိုတော့တကယ်တော့အဲ့လိုမဟုတ်ဘူးကျမနားလေတာအတော့လေဆိုတော့တရင်ကန်တစ်ခုမှာအမျိုးသမီးဥဆောင်မှာအမျိုးသားဥဆောင်မှာမဟုတ်ဘူးလူတယောက်ဖြစ်လာတဲ့အတွက်လူချင်းဝင်တဲ့အညီဥဆောင်တတ်တဲ့
ဟို newsroom ဥဆောင်တဲ့လူတွေရှိလာဖို့ဆိုအမျိုးသားလဲဥဆောင်လို့ရပါတယ်ဒါပေမဲ့ထုတ်လို့ရမယ့်ဒီသတင်း issue တွေကိုရွေးတဲ့အခါမှာဘာတွေဖြစ်နေရလဲတကယ်ဥမာအခုဆိုလို့ရှိရင် on နေရတယ်ဆိုဒီ on နေရတဲ့အကြောင်းအရာဘာကြောင့်လဲဆိုတော့အမျိုးသားတွေဥဆောင်ပြီးတော့လဲသတင်းကန်းတွေကနေသတင်းတွေထုတ်လို့ရပါတယ်ဆိုတော့ဒါကမျိုးပေါ့လေဟိုကျမနားလေတလောက်ကတော့ကျမတို့ဒီအမျိုးသမီးအရေးအတွက်တက်ကြွလှုပ်ရှားနေသူတွေပြီးလို့ရှိရင်ဒီအာဘယ်လိုပြောမလဲဒီ LGBT IQ+ တွေပေါ့နော်ကျမတို့ဒီလိင်စိတ်ဘယ်လိုပြောမလဲခံယူမှုဟိုကွက်ဒီကွဲပြားမှုတစ်ခုစီတိုင်းကနေအော်နေကြတဲ့အတန်တွေကဒီလိုဖိနှိပ်မှုတွေချုပ်ချယ်မှုတွေကန့်သတ်မှုတွေတားမြစ်မှုတွေရှိနေတဲ့အတွက်အော်နေရတာဖြစ်တယ်ပေါ့နော်ဆိုတော့တေချာတာကတော့ကျမနားလေတလောက်ကတော့အမျိုးသမီးရာငါတို့ဥဆောင်ခွင့်ပေးပါလို့အော်နေတာလို့ကျမတော့မထင်ဘူးအဟုတတ်ူကတဲ့ူလောက်ကြမယ်ဟဲ့ဆိုတဲ့ဟာမျိုးလို့ကျမနားလေတယ်ဆိုတော့ဟိုကိုစောချစ်အေရို newsroom ကိုလည်းအရင်သဘောကျပါတယ်အခုလိုမျိုးအမျိုးသမီးတွေပါဝင်လာနိုင်အောင်အခွင့်အရေးပေးတယ်လူငယ်တွေလည်းအမျိုးသမီးတွေပဲမဟုတ်လူငယ်တွေရောကဏ္ဍပေါင်းစုံကအာကွဲပြားခြားနားမှုတွေတစ်ခုစီတိုင်းကိုပါဝင်နိုင်အောင်အခွင့်အရေးပေးထားတဲ့အတွက်ဒီလိုမျိုး newsroom တွေအများကြီးရှိဖို့လိုတယ်ဒီလိုသတင်းတိုက်တွေအများကြီးပေါ်လာဖို့လိုတယ်ပေါ့နော်ဘာလို့ဆိုကျမတောက်ချအမျိုးသမီးတွေနဲ့ပတ်သက်တဲ့အလုပ်ယုံဆွေးနွေးပွဲလာပါကျမသွားခဲ့တဲ့နေထိုင်ရပြန်နှားထောင်ခဲ့တဲ့ဟာတွေကိုပြန်ပြီးစဉ်းစားကြည့်မယ်ပြန်ပြီးသုံးသပ်ကြည့်မယ်ဆိုကျမတို့အမျိုးသမီးတွေကကျမတို့ကိုဥဆောင်ခွင့်ပေးပါလို့ပြောတာမဟုတ်ပါဘူးကျမတို့အတူတူအလုပ်လုပ်ချင်တယ်လို့ပြောတာဆိုတော့အဲ့ဒီနေရာမှာအတူတူ decision maker တွေနေရာမှာကျမတို့ဟိုအမျိုးသမီးတွေပါဖို့လိုတယ်ဘာလို့လဲဆိုတော့ခုနကပြောသလိုလေအမျိုးသားနဲ့အမျိုးသမီးရဲ့အားသာချက်အားနည်းချက်တွေမတူဘူးလောက်ရတဲ့အပိုင်းနေရာမတူဘူးမတူတဲ့အခါကျတော့စဉ်းစားတဲ့အခါလည်းမတူဘူးဆိုတော့စဉ်းစားတာတွေမတူတဲ့ဟာကိုအတူတူပြန်ပြီးစဉ်းစားပြီးပေါင်းစပ်လိုက်မှပဲကျမတို့သွားကျင်တဲ့ပန်းတိုင်ကိုမြန်မြန်သွားနိုင်မှာပေါ့လေဆိုတော့အခုကအဲ့လိုမဟုတ်ဘူးအာဏာသိမ်းပြီးနောက်ပိုင်းမှာဆိုပို့ဆိုးတယ်ဥဆောင်မှုခန်းကဏ္ဍအခုနိုင်ငံရေးပဲပြောမလားတောက်လျှောက်ဆွေးနွေးနေတဲ့အဝိုင်းတွေပဲပြောမလားဟိုတောက်လျှောက်မှာအမျိုးသမီးတွေကိုယ်တိုင်ကလည်းကိုကိုကိုဘာဖြစ်သွားလဲဆိုတော့အပြည့်ခံပုံစံမျိုးစဉ်းစားကြတယ်ဆိုတော့ကျမကအဲ့လိုမျိုးမှမစဉ်းစားစီချင်ဘူးကျမတို့အမျိုးသမီးတွေကိုယ်တိုင်ကျမတို့ကဒုတိယလူလည်းမဟုတ်အပြည့်ခံလည်းမဟုတ်အတူတူသွားလို့ရတဲ့လူတူတူသွားလို့ရတယ်ဆိုတဲ့ငါကိုသိစေချင်တယ်ဆိုတော့အမျိုးသမီးတွေအတူတူသွားနိုင်အောင်ဒီအမျိုးသမီးသတင်းထောက်တွေဒီ newsroom ထဲမှာရေရှည်တည်တတ်နိုင်အောင်အတူတူသွားလို့ရအောင်လှုပ်ဖော်ကင်ဖက်တွေအမျိုးသမီးကျမမပြောဘူးမျိုးသားအမျိုးသမီးကျမပြောအတူတူလှုပ်ဖော်ကင်ဖက်တွေကဒီစိတ်နဲ့သွားမယ်ဆိုလို့ရှိရင်အဲတကယ်အမျိုးသမီးသတင်းထောက်တွေရေရှည်တည်တတ်တဲ့သတင်းထောက်တွေဖြစ်လာမှာပါနော်ဟိုမျိုးသားတွေပဲဥဆောင်တဲ့ဟာမျိုးမျိုးပဲနဲ့အမျိုးသမီးတွေဥဆောင်မှုပိုင်းမှာလည်းတက်လာမှာပါဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆောချစ်ခင်ဗျာနောက်ဆုံးတစ်ခုအနေနဲ့ပေါ့နော်ခုနဟိုဆွေးနွေးတဲ့အချက်တွေတက်မှာပဲဟိုဖြည့်ဆွဲပြီးတော့ဆွေးနွေးစီချင်တာခုနကျောပြောတာဒီ new zone level အဆင့်မှာပေါ့နော်အမျိုးသမီးအများစုဝင်လာတော့ညာ level ပေါ့နော်ဟိုဒီပဒိန်းထောက်တွေမှာအမျိုးသမီးတွေဟိုဒီအင်အားတွေပေါ့နော်ဒီကျွန်တော်တွေ့ရှိနေရတော့လဲတကယ်ဟိုတိုက်တစ်ခုချင်းစီရဲ့ decision making decision maker တွေတဲ့ level အဆင့်တွေကြတော့အများဖြစ်တယ်အမျိုးသားတွေဖြစ်ကြတာပေါ့နော်ဆိုတော့အဲ့ဒီ newsroom level မှာကောဒီပြောစရာ decision maker level မှာကောဒီနေရာမျိုးရောက်ဖို့အတွက်ဟောဘယ်လိုစီစဉ်ဟိုဆောင်ရွက်ချိတ်ဆက်မှုတွေကဘာတွေလုပ်ပြီးသင့်တယ်လဲအဲ့ဒါလည်းနောက်ဆုံးအနေနဲ့စကြေဆွေးနွေးပေးပါဦးဟုတ်ကဲ့ခုနမအမီပြောတာတဲ့ကတချို့တဘောတူပါတယ်ဟောစာကျွန်တော် policy ဒီမှာပဲကျွန်တော်ရေးထားလို့မရကျွန်တော်တို့ဥမာခုနနောက်တစ်ချက်ကမမီပြောတဲ့အထက်မှာအမျိုးသမီးတွေကိုဥဆောင်မှုပေးပါလို့သူတို့တောင်းဆိုတာမဟုတ်ဘူးဆိုတဲ့ဟာမျိုးလည်းတော့ကျွန်တော်သဘောတူပါတယ်ဒါပေမဲ့လက်ရှိအမျိုးသမီးအားနည်းအမျိုးသမီးအားနည်းနေတဲ့သတင်းခန်းတွေမှာအမျိုးသမီးတွေပို့ပြီးတော့ပါလာဖို့ဆိုတဲ့ရွယ်ချက်ရှိတယ်ဆိုရင်တော့ကျွန်တော်တို့အမျိုးသမီးတွေနေရာပေးရမယ်အမျိုးသမီးဟိုထမ်းအမျိုးသမီးသတင်းထောက်တွေမရှိဘူးဆိုရင်တော့ကျွန်တော်တို့အမျိုးသမီးသတင်းထောက်တွေခန့်ရမယ်ကျွန်တော်အမှန်တကယ်လုပ်ဖို့လိုတာပေါ့လေကျွန်တော်တို့လုတ်ချင်တယ်ပြောပြီးတော့မလုတ်ရင်လည်းအဲ့ဒါဘာမှမထူးဘူးပေါ့နော်ဆိုတော့ကျွန်တော်တို့အမှန်တကယ်လုတ်ဖို့လိုတယ်အဲ့ဒါကအမျိုးသမီးလည်းမဟုတ်ပါဘူးဒီမှာတရင်ခန်းနေတဲ့မှာအမျိုးသားလည်းကျွန်တော်တို့လုတ်ဖို့လိုတဲ့နေရာပေးဖို့လိုတယ်ဆိုင်မီအမျိုးသမီးရောမြို့သားရောဆိုင်မီတင်ရေးတွေကျွန်တော်တို့လုတ်ဖို့လိုတယ်အဲ့ဒါမှပဲတရင်ခန်းကိုတကယ်ရင်ချင်းရှိတဲ့အမျိုးသမီးအမျိုးသားတွေကပို့ပြီးတော့ကျွန်တော်တို့ဦးဆောင်လာနိုင်မှာဖြစ်တယ်ပေါ့နော်โอเคအဲ့ဒါလည်းပြောလိုပါတယ်โอเคဟုတ်ကဲ့ပါဗျာဟိုကကြည့်ဦးတင်ပါတယ်ဆိုချစ်ခင်ဗျာဟိုကအခုဟိုကကျွန်တော်ဒီ talk show အစီအစဉ်မှာပေါ့နော်ကျွန်တော်ဆွေးနွေးသားတဲ့ခေါင်းစဉ်ကတော့ဒီသတင်းကန်းကိုအမျိုးသမီးတွေကဦးဆောင်ခြင်းဖြစ်ပေါ့နော်ဒီအမျိုးသမီးတွေရဲ့အသံတွေပို့ထုံးမှုကပိုအကောင်းစေတယ်လားဆိုတော့ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးသားတာဖြစ်ပါတယ်ဒီအစီအစဉ်မှာပါဝင်ပေးတဲ့ဒီသတင်းနဲ့မီဒီယာကွန်ရက်အေဒီတာနော်အာမီရောဒီ KT ကနော်ရီတိုင်းဟိုသတင်းဌာနကအေဒီတာချုပ်ဆိုချစ်ရော
ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျွန်တော်စောသိမ့်ပြပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါရှင့်